那边阿米阿拉。嗯，阿婉。那句，烟抽了。哦，我抓给了你啊，宝娜，抓给了你了，你说宝娜的，阿龙妹的去读的，那谁来谁买啊？张丽都都来读嘛，抓妹说。啊！你有文言的陪伴，那咱这几个张七独立的公路哪家的？啊！你起码表姐关心你吧？怎么？啊！你也得看来过他嘛？喏，哎，可嘞！啊！你多嘞，起码把这来说嘛？哎，啊！就这几个，要不就多来有呢？嘛？那多多玩嘞，起码公路多来有甩比了，甩他了嘛？喏，甩不了张牛头，阿伯哎呦，把那来别嘛来去了嘛？喏，张牛甩可臭的。哦，阿拉爸爸都把水来，把这些土也水来过喏。哎，都我那天新年老早没有了，没洗吧？我都家那表妹说，阿拉把那水也转出来比较，哎，阿弟回来都要到嘛，来盖田来呀，来给我盖掉嘛喏。哎，盖掉什么？回来嘛，那都我们盖了路在，哦，水配了不喏？哎喽，阿弟嘛，路那要搞喏，哎，没得阿们路呢，哎，崩的，阿弟嘛洗的，没得阿们路呢，他们阿路欧苏的南京的，慢慢南京开下来，他过完了，然后过完了，他江湖下也就苦呗，然后都过的来。要错过了的话，就没幸福。那你妈来记录一下，我喏，阿达爸来这个。哦，都哎呀，来表妹说，俺就不想背给的，毕竟都你妈来叫干，那当俺就不想让背给的。哦，家里来多嘞，哎，都来帮忙嘞，我俺就说，这提前拉呀的东西嘞，这提前来的嘛，都话退他不喏。哎，他妈退不了，啊，不然你接接过来，我收的，俺就 out 他不。现在家里啊，不老实嘞，俺你们就咱们，俺就说哎呀，就啦不喏，够没？够没得了了不？够。他也是那个，你也。他也是那个，你也。这五家了，你们都老不不咯？啊。现在也不那么行。啊，你讲了，都是那天必须我们讲了，六五的，那么好。都是嘛是的，但是在那话的，你木太我都差了不难，不另外什么没有。在那里我弟弟在那山里的，北京时间呢，家嘛就家家妈妈比较说，老人来西时间呢，深的呗，哎，你俺家老大了嘞。ดูได้ยังเด็กปงงานมิวรู้อันไหนเจอเด็กปงงานมิวไอ้เด็กบอมมิวมาพบตู้ตู้อันนี้ไปเจอหน้าเลยมาพบอ้าวแล้วเด็กมือซ้ายตัวเด็กเขาหมดเนาะไปเชียงอ่ะเด็กเขาหมดเลี้ยงเราไปเชียงมาพบเนาะลาจีจ่าเลยทำไมตัวจังเลยมาพบลาจีจ่าเลยยูยูประมาจังมาไปหูยูยูเลี้ยหูประมาจังตู้หูหูมือซ้ายเขาหมดยูยูจังเลยไปไอ้มือจังเลยไปไปตู้อันนี้เราไปบ้านเลยพ่อมาพ่อลาเลยพ่อลาได้เช็คเดียววันนั้นเลยหู我那年烂表的，烂表的钱嘛，多少刚刚表的吧？那我不老表来说了，都叫你来的，都内奸老板的，都吧？那我啥子呀嘞？我不想那北京的吧？这些都叫你的内奸老，老老奸说哪的？咱们安利问下，问下你下喽，吧？那他妈的，问下你下小老妹，我吧？那边路嘞，那么看，木得改嘞，安利啊边的生意呢，安利那么看，把路的，安利如果是嘛，现在问下你，走路也难看，怎么着？哦，但不买了啦，虽然啦，钱啦，比如油大嘞，都给俺家给俺妈看他了。阿张来说，特地批的做，看他的，阿罗给俺屋拉多嘞，然后拉拉嘞钱嘛，就问那里来就都掉车，再给这些那边多嘞路标嘞吧喏。咱们把外边皮包，人家在上一弄，俺就说了龙中也有不变的法，店家弄他嘞，现在有路基有来摘他嘞，但都搞到垃圾那么好不过喏，搞到垃圾那么偏难。啊，多了刚刚那表多了，刚刚表了，俺就不干了。刚刚某某表没十三来的，咱们出了这里查了嘛嘞，多了拉拉啥的多的，出这里查了。我妈妈那什么年龄就说，俺老给配送高嘞，什么年龄就配送高么多嘞。哦，那弟弟要拉的说啦，拉弟弟家的车上，俺弟给要拉过嘞。啊，十三没有啊嘞，那多少没有啊嘞？啊，可多查了一点点，慢慢给要拉嘞。要拉嘞，就给俺弟拉了，可以就所以难买买，包路来说。ที่เกี่ยวกับการเรื่องยุติธรรมมีผลต่อไหมนะวันนั้นเราเชื่อไม่สว่าอันนี้เราเราสามันได้ยาวเป็นส่วนใหญ่มาเลยนะเพราะเราบอกนะที่ตัวเนี่ยตัวบอกนะเป็นผู้ไม่ใช่เลยผู้ที่ใช่ไม่ใช่อันนี้เราไม่ได้ยาวก็อันนี้เราเราได้ยูยูตาตาไปเออเป็นส่วนวันนั้นเป็นยาวในที่ทำแล้วอันนี้เราได้ยังไม่ใช่ปัญหาละนะแล้วที่เกี่ยวกับเนี่ยประเด็นที่เกี่ยวกับอันนี้ไม่พิลุเลยเป็นส่วนยงลมยงจิลุไม่ยาวกูอ๋อแกยามาเลยอันนี้เราเว้นนั่นเองพอทับปีโตมีอะไรเยอะอย่างลูกจีเรียบอะไรชาแนลสายอะไรเรียบอะไรไอ้เราแต่ก็ส่วนนั้นเราเชื่อได้บ้างเนาะกูบอกเลยนะกูเอเจนเจน
နေတာတကယ်တော့သူ့ကိုလည်းလူယူခဲ့တာမဟုတ်တာဒီလိုထားလို့မသိတော့တဲ့အတွက်နော်နောက်တစ်ချက်သူဒီရိုးရိုးသားသားဥမာသူ့ကြောင့်နေနေလေဆိုရင်နော်တလေးဆန်ချစ်သူတွေကလေပြောမယ်ဆိုရင်လေကိုကိုတိုင်းနာကစိုးရဲ့ကြောင့်နဲ့စာနော်လူဖို့ဆိုရင်ကြောင်စာဆိုလေတောင်းတဲ့ချီလူကြတဲ့တလေးဆန်ချစ်သူတွေအများကြီးပဲသူတကယ်ရိုးရိုးသားသားပို့တင်ပြီးအလူကန်အန်တီတို့ကကူညီမှာအန်တီကိုလည်းစပြီးကူညီမှာနော်ဥမာကြောင်လေးနဲ့နေရမရှိပါဘူးဆိုအန်တီတို့အိမ်ငါပေးမယ်ကြောင်လေးနေဘူးဒီလိုနဲ့အန်တီတို့လုတ်ပေးပေါင်းများပြီနော်တချစ်သူတွေတော်တော်များများနော်တချို့ဆိုရင်နေကြမရှိလို့အန်တီကိုတိုင်းလိုက်ပြီးတော့ငှားပေးတယ်။တော့တချို့ဆိုရင်တခင်နဲ့မခွဲရအောင်လို့ကားကအကုန်ခံပြီးတော့လိုက်ပို့ပေးတာ။နော်အဲ့လိုလေးလုတ်ပေးတယ်။တောင်သားတွေအဲ့လိုနိုင်သွေးထောက်ပံ့တယ်။အခုကမယိုးမသားကြီးလမ်းပေးမှာဒီလိုရှောက်သွားပြီးတော့မှအခုမှကြောင်နဲ့နေချင်ပါလေဆိုတော့အန်တီကလက်ခံပေးလို့မရဘူး။တကယ်ရိုးရိုးသားသားသူ Facebook တုံးနေဆိုအစနဲ့ post တင်လေ။ကြောင်ချစ်သူများမှာ post တင်။အားလုံးကကူညီမှာပဲ။အခုကြတော့မှအဲ့လိုပေါ့နော်အန်တီတို့လည်းဒါအန်တီ asset ရိုက်ထားတယ်ရှိပါလေပေါ့နော်အန်တီဆိုသူယုံမှာပေါ့ဘာသာရေးထားတယ်ဒါပေမဲ့အန်တီကတော့ဟိုခေါင်းထဲကိုထားဘူးပေါ့နော်ဒါပေမဲ့တလိษံအတွက်ပဲပူပါတယ်ကိုယ်အတွက်လည်းမပူပါဘူးဟိုပါမသိနားမလဲတလိษံလေးတွေလာပြီးအန်တီပြူမှာပဲပူပါတယ်ပေါ့နော် FAT ကလိုချင်တယ်ဆိုတော့အန်တီစုံစမ်းမယ်နော်အဲ့လိုပြောတဲ့လူတချို့ရှိတယ်လေပြောတဲ့လူသူယောင်းတော့တွေ့တယ်လို့ရှိတယ်ဒါပေမဲ့အန်တီကိုလည်းမမြင်တဲ့အကြောင်းအရာဆိုတော့ဟိုပေါ့နော်အန်တီရေးတဲ့အထဲမှာလည်းရောက်စားတဲ့ဗာညာအဲ့လိုတွေမပါဘူးကြောင်လေးပိတ်လောင်ထားတာတခုပဲအန်တီကပြောတာပေါ့နော်ပိတ်လောင်ထားတာမကြိုက်လို့သွားပြီးကက်တင်ခဲ့တာပါပဲအမြင်နဲ့ကြောင်ကြောင်ဆိုပြောတာလည်းပြောကြသိရင်လည်းအဲ့နေရာတွေ तू မလွယ်ဘူးလေဟိုဘာလို့လဲဆိုတော့အန်တီမျက်စိနဲ့ကြောင်ကတွေ့ခဲ့ရင်လည်းအဲ့နေရာတွေ तू မလွယ်ပါဘူးနော်ဟိုဒါမတွေ့ခဲ့လို့လည်းတတ်တာတယ်မှာပါအဲ့ဒါကတော့တချို့တကယ်လည်းကိုကြောင်ခိုးခံတော့တရားဆွဲလို့ရပါတယ်ဘာဒါဘာကြောင်လဲဆိုတော့ဒါပြောမယ်ဆိုရင်တက်ရှိတတဝါလေးကိုခိုးယူတဲ့အတွက်တို့တော့တလိษံချစ်သူတဲ့ဘလို့ဖြစ်လဲဆိုတော့ဥပမာပေါ့နော်တိုင်နေဆိုရင်စကမ်းမှာအမှုဖွင့်ရမယ်အသက်တွေတက်ကယူတာအဲအကြောင်တချို့အကြောင်တော့လဲအော်ကိုကြောင်ပြန်ရပြီးတော့ဆိုငိန်နေတဲ့အပိုင်းတွေလည်းရှိပါတယ်ဘာလို့လဲဆိုတော့အမှုတစ်ခုဖွင့်နေဆိုတာလဲမလွယ်ကူတဲ့အတွက်အဲ့ဒီလိုနောက်ဆုတ်လိုက်တာလဲပါပါတယ်ဟိုကြောက်လို့တော့မဟုတ်ဘူးပြောမယ်ဆိုကြောက်ရလဲမရှိဘူးပေါ့နော်ဒါအဒီတော့ကေဆယ်ရေးပိုင်းကြတော့လဲဟိုပြောမယ်ဆိုရင်ဟိုဒီလိုပေါ့နော်ခိုးပြီးရောင်းနေတာနော်ခိုးယူတာကိုလက်ကူးလက်ချက်မမိတဲ့အတွက်အဒီတော့ကဒါနောက်ဆုတ်လိုက်တဲ့အပိုင်းလေးပါပါတယ်တကယ်ထပ်လုပ်မယ်ဆိုရင်တော့အန်တီကတော့ဒါပြောမယ်ဆိုချစ်တီရောက်ရောက်အေးယူဖို့အားလုံးနဲ့လေဒီပေါ့နော်ဒီဘလို့လဲဆိုတော့တက်ဆိုင်ရလူကြီးတွေနဲ့လည်းအန်တီတို့တိုင်ပင်ထားတယ်နော်ဟိုဒီလိုထပ်လုပ်မယ်ဆိုတော့လက်မခံဘူးဟိုဘာလို့လဲအမှုတစ်ခုဖွင့်တယ်ဆိုတော့တမီးရဲ့မလွယ်ဘူးလေခုခဲ့မှာနော်တချို့ကြတော့ကိုကြောင့်ပြန်ပြီးရောဆိုနေလဲဘာလို့တော့တွားရမယ်ရုံးပြင်ကနာတွေရောက်မယ်အဲ့လိုလေးပေါ့နော်ကိုရီကျတော့လည်းအလုံးမအားတဲ့ပိုင်းဆိုတော့ဒါအားလုံးကတော့အဲ့မှာပေါ့နော်အဲ့လိုစောက်ကြည့်ခိုင်းတာလေအေဂျီယာတွေတိကျမရှိဘူးဒါမဲ့သူ့ရဲ့မှတ်ပုံတင်ကိုတော့အန်တီရောရထားတယ်အဲသူကအေဂျီယာတွေတိကျမမသိရတဲ့အန်တီရောဒါမသိတာအမှန်ပဲပေါ့နော်အဲ့လို10မိုင်ကုန်းတစ်ပင်မှာသွားတယ်အဲနောက်ပြီးတော့10မိုင်မှာတွေးလိုက်တယ်တော်ကြာမျိုးလည်းတွေးလိုက်တယ်ပေါ့နော်တွေးတဲ့လူတွေကတော့အန်တီတို့ဒီ Facebook ကနေဟိုတိချစ်သူတွေပြောကြတယ်ဘယ်နားမှာတွေးတယ်ပေါ့အန်တီကကြတော့ဒါအန်တီတို့ကအထိုင်နေတဲ့သူလေဟိုဟိုပြောမယ်ဆိုခေယာဝတေယိုပြောမယ်ဆိုရင်အားလုံးအများရှင်လူတီတီထောက်ထားတဲ့ခေယာဖြစ်တယ်။နောက်လိပ်စာလည်းတရားဝင်တင်ထားတယ်။ဘာလို့အန်တီတို့ဒီဟိုမှန်ကန်စွာလုပ်တတ်တယ်ခိုးချောင်ကိုပဲမလုပ်တတ်လိပ်စာတီတော့ပုံလုံးကိုတက်တိုင်းတီလုံးကတော့တီကြပါလေသမီး။ဘာကွာအထိုင်ကဒီတင်နေရတဲ့နေရာဟုတ်ဟုတ်။အဲ့တော့ရှုံသားလို့မရဘူး။သူ့ကိုလည်းတွေ့တာအဲ့ရက်ွက်တာတယောက်တည်းတွေ့တာလို့ပြောပါလေသမီး။ဟုတ်ဟိုနောက်ကြံတဲ့သူနဲ့ပတ်သက်တဲ့ဟိုသူ့ရဲ့ character ဘိုင်းလေးတွေကြားတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါကြီးကြတော့ကိုလည်းကိုကြားတာပဲရှိတယ်ကိုလည်းမမြင်တဲ့အတွက်သူ့ရဲ့ character သူ့ရဲ့ personal တော့အရင်မပြောချင်ဘူးပေါ့နော်ဟိုကြားတာတွေကတော့အများကြီးပါပဲလက်ထက်လုံးကတော့အဲ့လိုအလိုဘာထိခိုက်ဒဏ်ရာရတဲ့ခွေးလေးတွေကိုကဲတယ်အဲ့နောက်ပြီးတော့ပတ်ဝန်းကျင်မှာလက်မခံတဲ့ခွေးလေးတွေကိုအဲ့လိုကိုက်တယ်နော်ကိုက်လို့ပတ်ဝန်းကျင်ကတတ်မယ်ဆိုလေခွေးလေးတွေကိုလက်ခံတယ်နောက်ပြီးတော့အစိတ်ချမဲ့ခလေးလေးတွေကိုအဲ့လိုခေယာမှာကယ်ဒမီဆောက်ရှောက်တယ်အန်ဒါပရဝဲလေးတွေပေါ့နော်ဝဲပေါက်တဲ့ကလေးဆိုရင်ပတ်ဝန်းကျင်လက်မခံဘူးဟိုအရေပြားယောဂတဲ့လေးတွေကိုအန်ဒီတို့ခေယာမှာလက်ရှိမှာဟိုထိတ်သေးဆောက်ရှောက်ထားပါတယ်အကောင်တစ်ထောင်ဟိုတစ်ထောင်မှာတစ်ထောင်နီးပါးပါသမီးလေးဟုတ်တိုင်ရှင်းရဆက်လက်တောင်ပေါ်မြူနိုင်တဲ့ကြောင်လေးကိုအန်ဒီတို့ထိန်းသိမ်းထားပါတယ်နောက်ပြီးတော့လမ်းပေးရကလေးလေးပေါ့နော်ဟိုစားမယ်တော့ဖရားမာတို့ဖရားကျူဖရားကြမာတို့အဲလမ်းပေးမိရထားတန်လမ်းပေးမာတို့အဲ့လိုဖရားပေါ်ကကြောင်လေးတွေကိုအဓိကထားပြီးတော့ကက်တင်ဆောက်ရှောက်ထားပါတယ်ရှိပါတယ်အဓိကတော့ပေါ့နော်ဒီတလိဆန်လေးကိုပေါ့နော်ဟိုဂျာတက်ပံပေါ့နော်အိုအိုအိုနာကျိုးကန်ဖြစ်လဲထိတ်ထိတ်ဆောက်ရှောက်မယ်ဆိုတဲ့ဂရီကိုတော့တောင်းပါတယ်တချို့ကြတော့အန်တီရိုကေကခေါ်သွားမယ်လှတဲ့ချိန်မှာမဟုတ်ဘူးမလှတဲ့ချိန်ကစွပစ်တယ်ပေါ့နော်အဲ့လိုရှိမှလည်းတဲဒီယာလေးဆိုအများကြီးပဲအဲ့လိုလုံးလို့မရပါဘူးနော်သူ့ရဲ့ဂျာတက်ပံစိုးမွေကောင်းမွေကိုအကုန်လုံးတင်းချင်းခံနိုင်မှာအန်တီရိုပေးပါတယ်တောင်းတောင်းလဲဟိုလာပြီးတော့မမွေးစားပါဘူးဘာလို့လဲပစ်တဲ့လူများတယ်မွေးတဲ့လူကပြောမှဆိုတရားမှာတယောက်တောင်မရှိပါဘူးလို့ရှိပါတယ်အဲ့လိုကတော့ဟိုရှိပါတယ်ဟိုတယောက်တည်းလေးပေါ့နော်အဲရှိပါတယ်တကယ်လဲမွေးသွားတယ်တကယ်လဲဟိုအခုချိန်ဒီပေါ့နော်တချို့
ခွေလေးဆိုတော်တော်လေးကိုကောင်းကောင်းကောင်းစားနေတယ်အဲ့ဒါတော့နဲပါလေသူပြန်မွေးစားတဲ့လူကတော့နဲပါလေကြောင်လေးဆိုအဲ့လိုပေါ့တမင်းတကောင်ပေါ့အဲ့လိုဟိုအရင်တော့ဆိုရင်တကောင်လောက်နှစ်ကောင်လောက်အဲ့လိုလာမွေးစားပါလေတလိဆန်ချစ်တဲ့ချစ်တဲ့တလိဆန်ချစ်တစ်ချစ်သူတွေဘက်ကပေါ့လေဒါဆိုရင်ကြည့်တဲ့ပုံစံမျိုးတွေ့ရတယ်ပေါ့အဲ့တော့ဟိုဒီအမေမီထိန်းတဲ့ရတဲ့ကြောင်အရေးတက်ကြတော့လဲဒါပြောလောက်အောင်မများဘူးလို့လည်းယူဆလို့ရတယ်ပေါ့သို့တော့တချို့တစ်ချစ်သူတွေကသူ့တာသမီးကြောက်လို့ခံစားရမယ်နောက်တစ်ချက်သူကအကောင်ကြီးအတွက်သူ့လက်ထဲမှာတိတ်မများပြင်မဲ့ဒီအမူအကျင့်ရှိတဲ့လူကနောက်ထပ်ဘလောက်တောင်ထပ်ပြီးတော့ဒုက္ခပေးဦးမလဲနောက်ထပ်ဘလောက်ထပ်ပြီးတော့တလိဆန်တို့ညှိမနှိမ့်ဆောင်မလဲအဲ့ဒီဟာကိုပို့ပြီးစိုးရိမ်တာပါခဲ့ဒီကရာရှင်ကိုယ်တိုင်လည်းဟိုဒါမျိုးလည်းကြားလည်းမကြားဘူးပေါ့နော်အဲ့လိုဟိုစိုးရိမ်မှာဒီလိုတွန်းလိုက်တယ်အဲ့လိုပဲတစ်ခါမှလည်းမမြင်ဘူးဘယ်သူမှလည်းအဲ့လိုမလောက်ကြောက်ဘူးပေါ့နော်အဲ့တော့အန်တီဝါကိုယ်တိုင်လည်းတလိဆန်လေးတွေအတွက်မသိနားမလဲလေတလိဆန်လေးတွေစိုးရိမ်ပါတယ်အဲ့တော့သူနဲ့ပေါ့နော်ဒါထိမ့်သိမ့်မှုတာဝန်ရှိတယ်သူနဲ့သူနေထိုင်တဲ့တက်ဆိုင်ရာဟိုပြောမယ်ဆိုရင်တက်ဆိုင်ရာတွေကတော့တက်ဆိုင်နဲ့မြို့နယ်အလိုက်တက်ဆိုင်နဲ့ရှိရပဲထိမ့်သိမ့်မှုတာဝန်ရှိတယ်လို့ထင်ပါတယ်အခုအန်တီတို့မော်ဘီမှာဆိုရင်လည်းအန်တီတို့ထိမ့်သိမ့်မှုဆိုရင်အန်တီတို့တက်ဆိုင်ရာအကြောင်းကြားပြီးအန်တီတို့နေပိုင်ဆိုတော့အန်တီတို့လောက်မှာပါသူများပိုင်တဲ့အပိုင်ဖြစ်တဲ့အတွက်ပေါ့တော့အန်တီကတော့ဟိုမသိဘူးပေါ့နော်ကိုယ်ပိုင်မှာဆိုတော့ကိုယ်လောက်မှာပေါ့နော်ကိုယ်ပိုင်နဲ့ဝင်လာပြီဆိုတော့ကိုထိန်သိမ်းအချိန်မရေးလာလို့ရအန်ဒီကေကလေအများအားအချိန်မရေးလာလို့ရဒါမဲ့တကူရရှာပေါ့တန်ရှင်းရေးလုံနေတဲ့အချိန်ပိုင်းချောက်တော့အန်တို့တတ်မှတ်ထားတယ်နေကိ17နာရီကျော်ရင်အန်တို့အဲ့အတွေ့ဟိုဟိုပေါ့နော်လောက်ထားတယ်အဲ့17နာရီနောက်ပိုင်းပဲချိန်လာလာပေါ့နော်မနေ့ပိုင်းကျတော့မလာသေးကျင်တာမို့တန်ရှင်းလုံတဲ့အချိန်မှာကျတော့မလုံရှုပ်တာပေါ့နော်ဟိုချီးတွေတေးတွေလောက်ရတဲ့အချိန်ကျတော့လုံရှုပ်တာပေါ့အန်ဒီကေကမှပိတ်ထားတဲ့တကားမရှိဘူးခွေးကေကတော့၎င်းကြောင်ကေကတော့၎င်းအဒီလိုရှိမှဟိုအချိန်လေးဝင်ထွက်ခွင့်ရပါတယ်။မြည်သူမဲ့ဆိုပေါ့နော်။ဝင်ထွက်လို့ရပါတယ်။လာကြည့်လို့လည်းရပါတယ်။လာရှာလို့လည်းရှာခွင့်လည်းပေးထားပါတယ်။အဲသို့တော့ကိုရှာတဲ့ကိုပြောက်တဲ့ကြောင်နဲ့နော်ဓာတ်ပုံတော့အတီးအကျယူပေးရပါမယ်နော်။အဲဘာရန်တန်ပြီးတော့လုံလို့မရဘူး။ဘာလို့တလိဆန်လေးအသက်လေး